မိုးမိုးရဲ့ငါ့ပေါ်မှာထားတဲ့စိတ်ထားအမှန်ကိုငါခံစားမိလာတယ်လို့တော့ရှိတယ်ပေါ့ကိုနေရလူပြိုလူလွတ်တယောက်လို့ရှောင်သွားနေတာတော့မအိမ်ကမိမပဲအမှားဖြစ်ရသေးတယ်ပေါ့လေခရီးသွားတော့လေသွားလို့အိမ်မှာနေပြီးစကားပြောတော့လေဆင်မပြေခရီးကပြန်လာတဲ့ယောက်ျားရေရောလေစောက်ကလိုက်ကိုဒီကပူချက်တိတ်ခါကိုစော်ကားလာပြီးဆိုလို့ရှိရင်တန်းကြီးခံတဲ့သူကရှားတယ်အဲ့အော်ဘကောင်းလိုက်တာရှင်းနေပြောတော့အားလုံးမှန်တယ်ဟုတ်လားဟမ်တာပြီးနေအောင်ဆိုလို့လိုက်လဲလိုက်ပါပေးတယ်ဒီနေ့ရောက်တော့ကိုတော့တလူဖြစ်လာတာ